ရာဇုံနဲ့မှာဒီပြက်ဝိပြတ်တာတွေဒီမှာဟိုဖုံးကန်ရှိရပေါ့နော်စွမ်းအားတွေရှိရဲ့အဲ့တော့သူတို့ကိုဖုံးကန်နေရောသွားအောင်လို့ဆိုပြီးတော့သူတို့ဝင်မဲ့နေရာမှာထမိန်တန်းလှမ်းနေပေါ့ထမိန်ကျိုးတန်းပေါ့အဲ့ဒီရောက်ကိုသူတို့လည်းဝင်လိုက်ရောစွမ်းအားတွေကမရှိတော့ဘောနော်ဒါအဖေပြောပြတာကိုသိခဲ့တာပေါ့အဲ့မရှိတော့သူတို့တည်သွားရတယ်ပေါ့နော်အသက်ခံအဲ့အဲ့ဒါလေးကိုကိုကစိတ်ထဲဆွဲနေတယ်ထမိန်တန်းအောက်ကိုဖုံးရှိတာမရှိတာရောကိုမသိပေမဲ့မဝင်စေချင်တာပေါ့နော်အဲကိုရိုင်းတော့ရောလဲလျှော်တာပဲခွဲလဲလျှော်တာပဲကိုရဲ့ဒီအမျိုးသားလည်းဘာမှမပြောတော့ကိုအဆင်ပြေတယ်လို့လျှော်လိုက်တာပဲပေါ့ကိုရဲ့လုံရက်နဲ့ပဲဆိုင်တယ်လုံလုံကြီးချမ်းအောင်ဝင်မှာဖုံးကန်နေတာမဟုတ်ပါဘူးကိုလုံရက်မှာကိုကောင်းတာလုပ်ရင်ကောင်းတာဖြစ်မှာပဲမကောင်းတာလုပ်ရင်မကောင်းတာဖြစ်မှာရောမသုံးသိအောင်ပဲယူစားတယ်ယောက်ျားလေးနဲ့မိန်းကလေးဆိုသားပဲဖြစ်နေကစားသားမှလည်းယောက်ျားလေးဆိုတဲ့အတွက်ကိုသားနဲ့မအင်းနဲ့တော့ရောပြီးတော့ကျွန်မမလုပ်အိမ်မှာထမိန်နေနဲ့ပစိုးတသက်လျှော်ပါတယ်သားနဲ့အမျိုးသားရဲ့ပစိုးတော့အတူတူလျှော်ပြီးတော့ကျွန်မရဲ့ထမိန်နေတော့တည်တန့်စီလျှော်ပါတယ်အဲတမီသားစုလုံးကဟိုအမျိုးသမီးအရန်ဥဆောင်တဲ့မိသားစုဖြစ်တဲ့ခါကျတော့ထမိန်နဲ့ပတ်သက်ပြီးတော့ကြည်ကြည်မမအဲ့လိုပေါ့နော်ကန့်သက်ခံရတဲ့အဲ့လိုခွဲခြားထားတဲ့ဟာမျိုးသားစုတွေမှာမရှိခဲ့ဘူးလေအိမ်တော်ဘက်ကလည်းအရန်ကိုဟိုအဲ broad minded ဖြစ်တဲ့ခါကျတော့ကျွန်တော်တို့ကအတူတူရောလျှော်တဲ့အဲဟိုချင်းတောင်တောင်ထဲမှာပဲအဝတ်ဟောင်းတောင်ဆိုလည်းတောင်ထဲမှာပဲအတူတူပေါင်းထည့်တယ်အဖိုးလက်ထက်တုန်းကတော့ခေါင်းပေါင်းပေါင်းတဲ့အတွက်ကြောင့်မို့လို့အဲ့လိုပေါ့နော်ဟိုမိဟူဝါစာအကုန်လုံးခွဲတုံးတယ်ဂျန်နဲ့အပိုင်းမှာဒါပေမဲ့ညီမတို့မိသားစုမှာတော့ခွဲတော့လျှော်တယ်ဒါပေမဲ့မိဟူကတော့တခုတည်းပဲဖြစ်သွားတယ်။လေထမိန်ကတော့အိမ်နောက်ဖက်ဖက်လန်ဒီထမိန်နဲ့အောက်ဒီပါတွေကိုပေါ့နော်ဝင်လိုက်လို့ရှင်ဖုံးနေမယ်ပါမယ်ဆိုတော့အဲ့အယူဆကတော့အစွဲတော့မရှိဘူး။ဟိုကျွန်မမထင်မှတ်ထားပဲနဲ့တငယ်ချင်းတယောက်ကအဲ့ထမိန်ကြောင့်ကိုဟိုလင်မယားကွက်တဲ့အထိဖြစ်ခဲ့ကြရတယ်လေ။ဖြစ်တော့ခါကျတော့အဲ့မှာညီမမှပြန်ပြီးတော့တွေးမိတာ။ဘာကြောင့်ထမိန်ကနေဒီလောက်ကြီးဟိုပေါ့လူသားနှစ်ယောက်ရဲ့ဟိုချစ်ချင်းမြတ်တာတွေကိုခွဲပလိုက်ကြတယ်လေပေါ့နော်သူတို့အဆင်ပြေနေတဲ့ဟာကိုတကယ်တော့ထမိန်ကဟိုဖုံးနေတာဖုံးမြင်တာကိုထမိန်ကနေမှလှုပ်ပေးတာမဟုတ်ဘူးသူ့ရဲ့အလုတ်ကပဲလှုပ်ပေးတာဟိုဘယ်နေရာမှာလှမ်းလဲမလှမ်းလဲဆိုတာကိုပြောမယ်ဆိုလို့ရှိကြကျွန်မအိမ်ရှိကမ်းမှာတော့လှမ်းလို့မရအောင်သိလားဘာဖြစ်လို့ဆိုတော့ရက်ွက်ကနေကျွန်မကိုဆဲမှာဆိုတာလေဟိုအဲ့တော့ကျွန်မတကယ်တော့ယုံကြည်လို့တော့မဟုတ်ဘူးလှမ်းတဲ့နေရာမှာတော့ကျွန်မအဆင်ပြေလို့လှမ်းလိုက်တယ်ဒီအိမ်ရှိမှာမလှမ်းဘူးဆိုတာသူများဆဲမှာဆိုလို့ပေါ့နော်အနေရထမိန်နဲ့ပစိုးနဲ့ကတော့ရောလည်းမလျှော်ဘူးတီးကြရထားတယ်ဘာဖြစ်လို့ဆိုတော့ယောက်ျားလေးဖုံးကန်ကမြင့်တယ်ပေါ့နော်မိန်းကလေးဖုံးကန်ကတော့နှိမ့်နေလို့ပူစားထားလို့ပါအဲကြောင့်ဖုံးကန်ကြီးကမတူဘူးလေအဲကြောင့်ယောက်ျားလေးဟိုပစိုးနဲ့ထားရင်လည်းတီးကြထားတယ်အပေါ်တက်မှထားမိန်းကလေးဆိုရင်လည်းမိန်းကလေးထမိန်ဆိုတဲ့အောက်ထပ်မှထားတယ်ပိန်ထားရင်ပေါ့နော်လှမ်းရင်လည်းမိန်းကလေးထမိန်ကိုအမြင့်မှမလှမ်းသေးဘူးယောက်ျားရှိတဲ့အခါကျတော့အာနာတော့ပေါ့နော်အာနာတော့သူ့ရှေ့မှာတော့နည်းနည်းလေးခွဲလိုက်တဲ့သဘောလေးအယောင်ပြတာပေါ့စလုံးတက်တက်ဘာတက်တက်ရေတက်တက်စပြတ်တက်တက်လုံးမနေတော့စိတ်ကမရှည်ဘူးအဲ့ဒါနဲ့ဒီတိုင်းမဲ့ show ပလိုက်တာပဲအဲရှိလိုက်တော့နည်းနည်းလေးဟန်လေးလှုပ်ပြီးရဲခွဲသလို့လို့ဘာလို့လို့ပေါ့မရှိတဲ့ခါတော့ရောပလိုက်တာငယ်ငယ်လေးတွေကမိဘတွေကထမိန်နဲ့အဲ့လိုယောက်ျားလေးဝတ်စားရင်လည်းရောမလျှော်ဟာရောလှမ်းရင်တော့ထမိန်ဆိုလို့ရှိရင်အိမ်နောက်ခွေးတို့ဟိုရေချိုးကန်းတို့အနောက်တို့မှာတော့ပဲလှမ်းတယ်ယောက်ျားလေးကဖုံးကန်ရှိရဲအဲ့အတွက်ကြောင့်ယောက်ျားလေးဝတ်စားရင်လည်းမိန်းကလေးဝတ်စားရင်တော့မလျှော်ဟာရောတော်တော်ပြောရမလဲသူ့ရဲ့မိမိကိုယ်ကိုယ်ရဲ့ကိုချင်းတီလာနဲ့ပဲဆိုင်တယ်ဘာလို့ကိုချင်းတီလာကောင်းတဲ့လူကဘယ်အတန်းအောက်ပဲဝင်ဝင်သူ့ဖုံးကန်မြင်ပြီးသားရှိနေမှာပဲဒီကျမတော့အကုန်လုံးအဝိစားဆိုတော့ပိတ်ဆလို့ပဲသဘောထားရတယ်။အဒီဟာလဲဟို awareness တစ်ခုရလိမ့်မယ်လို့ခံစားရတာပေါ့နော်။အဲ့ဒါကြောင့်မလို့ကျမဝင်ပါတာပေါ့။တစင်တစင်ကနေတစင်အဲတိဖို့ပေါ့နော်။